ဘိပရိသံပုဗ္ဗေအဟံဗန္တိဣဒံနေနောဣမံအတ္တဘာဝံသုမာကံပရိစ္ဆာတမိဗန္တိမြတ်စွာဘုရားအဟံဘုနာတိရေဒုက္ခဘိမံသမ္မောဟံရောဘေလိုတိဣမံအတ္တဘာဝဤခန္ဓာကိုအတ္တဘောကိုသုံးမကံသံဃာတို့အားသိစားကြမိသွန်သူပါ၏ငါသည်မိမိတွေ့ဝေခေတိအလျောက်ဆရာမိဘပုဂ္ဂိုလ်သူမြတ်တို့အားဘန်သုံးပါးဖက်ဘုမာမိတိရှိတော်ဘုအပိတော်မှဆလွတ်ကြောက်ပါစေခဲအကျိုးငါမာနေတော်ပါဒီပါသုံးပါးဝန်ချာဘန်တို့ပါဤကိုယ်ဆောင်လက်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 ကိုယ်သတ္ထဆုံးဘိယံခတ်သိသံဃံကပါစေသုံးကခတ်သိသုရိန်ခတ်သိသံဃံကပါစေသိစံရိခဲသံဃံကပါစေဘုသိန်းသဗ္ဗံဘုသိန်းသဗ္ဗံမေမာမေမာသံသာကပါစေမေမာပါစေငါဤရှိရှိဘဝမာဤရှိရှိဘဝသုဘဝသုဘဝသုဘုသမယသုဘုသမယဒါနာသာသောဒါနာသာသောကုသိုလ်လို့သည်မာလူရှိရသောမာလူရှိရသောသဗ္ဗနိဗ္ဗာန်ကိုမာလူရှိရသောသာခေသာခေအကျိုးမှာသာခေအကျိုးမှာမြေမရောသေစုပြုပါစေတတိသေစုပြုပါစေတတိမာတိမာတိဘောင်းများစွာအန္တပြက်ကြွေเอกีรานิมีเอกีรานิมีภูลีภูลีนิมมุจฉาติอามีนิมมุจฉาติอามีชิงไบถาโลโลติชิงไบถาโลโลติภูบวะมติกันโกสาอาทุบบาลุมีโกสาอาทุบบาลุมีวิวิตันวิวิตันตัสสะมาโลภิตัสสะมาโลภิสิกขาปะตังสิกขาปะตังကိုအသက်ကိုသတ္တမာလောပိသတ္တမာလောပိသရငါတော်လေသေခာပဒံသေခာပဒံသီလသမာသီလသမာ
ဒီပညာဟုသိက္ခာသုံးကသိက္ခာသုံးနဲ့အခြင်းလက်ကိုနာသာသာမိမစွန့်တော့ပါမစွန့်တော့ပါရှင်ဘာပရိကံသုတိတိနောက်မှာခြံပြီးတရားမှတ်ဖို့ယောဂီတွေထိုင်ပုံထိုင်နည်းကိုစကားဖရားညွန်ကားထားတိုင်းထိုင်ဖို့ပဲစကားဖရားညွန်ကားထားတဲ့ထိုင်ပုံထိုင်နည်းကတံပြန်ခွေဖို့အကိုဆန်ဖို့လံကိုတေးဒီမမရှိတာကိုယနေ့မှဝန်လီထွက်လီဝန်တိုင်းထွက်တိုင်းတတိရှိနဲ့ထိရာဌာနကိုပြီးပြီပေါ့ဒါသာသနာအဆုံးမဆိုစွာတတိနဲ့နေဟာရဲ့အဆုံးမပဲစားကလေးကပဲတတိနဲ့လေနောက်ဆုံးခန္ဓာသုတိစိတ်ချပြီတိတတိနဲ့နေပတ်အောင်ခေါ်စားလို့တတိနဲ့နေတော့ဘုရားဒီမှာတတိနဲ့နေမှုဒီဘုရားသာသနာဤအဆုံးအမအဲတတိနဲ့နေတဲ့မှုဒီငြိအေကြောင့်ဖြစ်ပြီဒါပဲလို့ယုံယုံဖေဖေနဲ့နားလည်တတ်ပါရဲ့။ကျင့်တတိနဲ့နေရဆွဆွာကိုကိုကိုတိုင်လုံးမကိုကိုတိုင်မလုပ်ခင်ကျင့်တတိနဲ့နေရလမ်းတော့ကိုမရောက်ဘူး။ဟာဤဆုံးမဆွဆွာတရားတော်မှာပေါ်ပြဆုံးမထားတဲ့တိုင်ပိဿတံဝေဒိတ္တဘောဝิญญူဟိပညာရှင်များအတိအတိကိုဟာကိုကိုတိုင်းသီဟမယားဘောတရားပါအဲတရားဝကတရားလုတ်ပြီးစွာကိုတရားဟာတဲ့အနေအထားမျိုးမဟုတ်တာမကုတ္တမျိုးဆိုရင်တစုံတရားကလုတ်စွာကိုအမြဝီကြီးဟုတ်တူရဒေတာလုံးငန်းကဖို့တူမပြောပြီးရှေးခိုင်တခိုင်လေးမှာတယ်အဲ့နဲ့တိခကိုပိုင်လုံးငန်းရိုးလို့နားလည်သဘောပေါက်တယ်ပါတယ်ဒါလုံးငန်းကိုတိခကိုတိုင်လောဟဖို့ဆိုဆိုလေးသဘောပေါက်အောင်ဘာသာမဆောဘာဟုတ်တာတုံမီဟိကိစ္စမာတပါအခါသာရောတသရတာပတိပန္နာပါမောက္ခန္တိဇာယိနောမာရပန္တနာမဆောဟာကိုတိုင်မင်္ဂရေစပါတုံမီဟိတင်တို့သည်ကိစ္စအဲကိစ္စမာတပံကိစ္စအာတပံအာတပံသမပတံလုံးလဝီရိယကိုကိစ္စမချွတ်ရွံ့အောင်လုပ်ရမယ်လက်တမဗလန်လုံးလဝိရဆွဆွတရားထုတ်ဆိုပြီအခါသာရောတာထာကသာတာထာကသာမဆွာခေါ်တို့ဆွဆွာလက်အခါသာရောလမ်းညွှန်မြတ်စွာဖြစ်တယ်သဘာဝကိုပြီလမ်းလျှော်ရာသူကိုယ်တိုင်ကိုယ်အတွက်လုံးမပြီးပါပဲဆိုလို့ဒီစကားအ내တိတ်ပြီကိုပေါ်လွင်စီရှင်လို့ပฏิပန္နာပါမောက္ခန္တိပฏิပန္နာ
တဟကျင်းကုန်သူတို့သည်ပါမောက်ခံသည်လွမ်းလောက်ကကုန်၏ဩဝိနာပိတိပိကလွတ်သည်ဆိုစွာလွတ်အောင်လုပ်သည်တဟကျင်းသူမှလွတ်ပါ၏လာညာပฏิပန္နပါမောက်ခံသည်ဇာယိနောမာရပန္တနာဒါလည်းအဆက်ဆက်လွတ်သည်ဆိုစွာဇာကလွတ်လေမာရပန္တနာမန်အလုံးဖွေးမှမန်အလုံးဖွေးမှဆိုစွာကိလေသာမန်တဏှာမာနဒိဋ္ဌိကိလေသာမန်အလုံးဖွေးမှအဲပါမောက္ခံတိလွတ်တယ်ကိလေသာမန်အလုံးဖွေးကလွတ်ပြီးမှဇာတိစရာဇာတိမရဏဒုက္ခပြီးကလွတ်လာဒီစကားတော်ကိုစိန်လို့ဖြစ်ပြီးလွမ်းမောက်မှု20ပထမဆုံးကိလေသာမန်ကလွတ်တယ်ဒုတိယအဆင့်မှာခန္ဓာမန်ကလွတ်လာတယ်ဒီကိလေသာမန်ခန္ဓာမန်ကလွတ်ဖို့အတွက်ပฏิပန္နကျင့်ရဆိုစွာဇာမင်းစွာလေးဒီမဲ့ဆိုဇာယိနောကျင့်ရဆိုစွာဒါမှမဟုတ်ဇာယလို့ခေါ်တယ်ဒါမှမဟုတ်ဇာယိနောမှာဇာယိနောဇံဝင်ဇတုတို့သည်ဇံဝင်ဇတုဆိုစွာကဇံကိုအာရမဏုပဇံလက္ခဏုပဇံလို့ဟောစာဆိုအတိုင်းနှမျိုးအာရမဏုပဇံဆိုစွာဒီအာရုံတစ်ခုခုကိုငွေအအောင်စိတ်ငွေအအောင်ရှင်မိုက်စွာကိုအာရမဏုပဇံလို့ခေါ်တယ်မြတ်တော်ဖန်တိရဲ့ခင်းနဲ့ပြုတ်ဇာကအောင်အောက်ဆုံးလေးဆောင်။ဉာဏ်ဇံကတဆက်လက္ခဏူပါလို့ခေါ်ရင်ထိုဇံနဲ့တွင်းနေလေစိတ်ဇံနဲ့တွင်းနေလေဥဒ္ဒရာတို့ဤအနိစ္စမျိုးဒုက္ခမျိုးအနတ္တမျိုးအတုပါမျိုးတို့တို့နဲ့ပြုတ်ပြီးဖိတ်ပြက်မျိုးကိုရှုပြီလာစွာကိုလက်လူပါဇာလို့ခေါ်ဒါဇံကနေလို့ဝိပဿနာဉာဏ်တက်ပြီးမဲ့ဉာဏ်ကိုပေါမောက်အောင်လုပ်တယ်လာနေမိနောက်တစ်မျိုးကလက်လူပါဇာဆိုစွာတိခဇံကိုပထမဇံဒုတိယဇံတတိယဇံစသည်ဖြင့်အအောင်မလို့တော့မလို့ပဲနဲ့တက်တက်ဝိပဿနာရှုပြီလာတယ်ကန္တာငါဘောကောင်းနံသိပြီးဖိမှုပြမှုကိုရှုပြီးလာရင်အနေအထားမျိုးကိုလက္ခဏပါကြလို့ပေါ့မြတ်သောအဖေမုဂုတ်သာလို့ဤဆုံးမှာလက္ခဏပါကြလည်းလာမြောက်ပါတယ်ဟုတ်ရင်လက္ခဏပါကြလို့ခေါ်တယ်ကောင်းနံသိဖိပြမဲ့အောင်ရှုရင်ကမုဂုတ်ဤဆုံးမှာတင်ပါအောင်လံသိဖို့အတွက်တွင်တွင်ကြည်ကြည်တရားကိုတုတ္တမညာအောင်ဟုတ်ပြီတွင်တွင်ကြည်ကြည်တရားဟုတ်ပြီပြီသိပြီဆိုပြီးယံတရားကိုယံအောင်လံကိုဖိတ်ပြဲမဲ့အောင်ကေလောလသတိလက္ခဏပါစာဒါကိုဝိပဿနာသက်သက်ဖန်လာတယ်နိဗ္ဗာန်အောင်လာတယ်တွင်နဲ့သူ့ကိုသုတ္တဝိပဿနာဇာမပါပြည့်နေလားသူပါနှစ်လားညနေလားဇလုံးပฏิပန္နတဟချင်းသူလို့ခေါ်တယ်။ယပိုင်းတဟချင်းသူဟာကိုယ်တိုင်ကျင်းမှဒေဆိုင်ဟာဆိုင်ဟာကိုယ်ခန္ဓာစိတ်မှာပါနေလေကိလေသာအမျိုးစုံကလွတ်လာတယ်။ကျွန်တော်တဟလုတ်ကြည့်ဆိုစွာတယောက်လုံးလို့တယောက်ရတယ်အားမျိုးမဟုတ်ကိုယ်တိုင်လုပ်ရပါတယ်။အဲ။ယောကိုယ်တိုင်လုပ်ဖို့အရေးကြလေ။ကိုယ်တိုင်ကိုကြလုပ်ဖို့ဆိုရင်ပထမဝိတုကြဝိတတိယဝိလို့ဒီပိုင်းစောင့်မနေပါဘူး။နှစ်ဖန်ဆန်ဖဲလို့ပဲမစောင့်ပါဘူးလား။ဒါဖရာအဆုဆုမှားလေဆိုတာ။ဒါပဲလို့လေဆိုခန္ဓာကအဲအချင်းမရေးနေရာမရွေးရောဂါမရွေးပျက်စီးတတ်တယ်ဒီတတ်တယ်သဘောရှိတယ်။ဒါနဲ့မသိချင်လို့ရ
ဒီအချက်ရှိတိကိုသိမယ်လို့မိုးထားတော့ဖရာကြီးကအန္တာဟာအရှင်မရွေးသိနိုင်တဲ့နဲ့အသေးမဥဖဲ့ညာဥအောင်ဆိုပြီးတို့ထဲပြီးဆုံးမသားဆိုအပညာဥအောင်ထဲပြီးဆုံးမပြီးခန္ဓာကိုယ်မှာညာစိတ်ပြီးဆုံးမမှုပြီးရဲလာလိုက်ခွေးတော်မှာပြတ်အခုသိကြအခုလောက်ရယပညာစိတ်ပြီးဆုံးမမှုကိုခန္ဓာနာရောခန္ဓာအပေါ်မှာညာသက်ဝင်မှုရှိအောင်ဒီခန္ဓာဤသဘောသဘာဝတရှိနိအမျိုးမျိုးနဲ့ပရောပဟောပရတဲ့နေရာမှာဒီဘုန်းကြီးဖိလပင်သူမှတုတ်တန်အခေခံပြီးဟောဒီရှုမှတ်ပုံရှိကိုပရောသာရောက်ခန္ဓာအပေါ်မှာမလင်ပုံဝေဒနာခန္ဓာအပေါ်မှာမလင်ပုံလိညာခန္ဓာအပေါ်မှာမလင်ပုံရှုပုံသင်္ခါရခန္ဓာအပေါ်မှာမလင်ပုံရှုပုံဝိညာဉ်နဲ့ခန္ဓာမှာမလင်ပုံရှုပုံဒါဖိလပင်တုမှာသုတ်တယ်အဲစကားတော်အတိုင်းရမှာခန္ဓာအနေနဲ့ကြည့်ရုပ်ခန္ဓာဝေဒနာခန္ဓာစိတ်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ဝိညာဉ်နဲ့ခန္ဓာအစိုင်အတိုင်းနောက်ဆုံးငေါခုမှမှာကြာသို့တော်လေးသတိပဋ္ဌာန်လုံးလန်းကိုအဓိကထားလို့ဘုံပြောနေတဲ့လဲအဲကာယ ानु ပဒနာသတိပဋ္ဌာန်ရုပ်ခန္ဓာပုံမှာရှုပုံဝေဒနာ ानु ပဒနာသတိပဋ္ဌာန်ဝေဒနာကိုမလင်ပူရှုပုံအဲနောက်စိတ်တ ानु ပဒနာသတိပဋ္ဌာန်စိတ်ကိုမလင်ပူရှုပုံပေါ်ပါတယ်ဓမ္မ ानु ပဒနာသတိပဋ္ဌာန်ထေကစိညာခန္ဓာကိုမလင်ပူရှုပုံများကပေါ်ပါတယ်ဒီနေ့နောက်ဆုံးသင်္ခါရခန္ဓာသင်္ခါရခန္ဓာလို့ခေါ်တယ်ပြုပြင်မှုအစုအပုံဒေတာမှာမလင်ပူရှုပုံကိုဒီနေ့ရှိရစခန်းဤနောက်ဆုံးနေ့ဖြစ်တော့ရှိရစခန်းနောက်ဆုံးအနေနဲ့ပြောပါဓမ္မ ानु ပဒနာသတိပဋ္ဌာန်ထေကသင်္ခါရခန္ဓာရှုဉာဏ်သင်္ခါရခန္ဓာရှုပုံမှာဖိလပင်တုပမာသုတ်တန်စကားတော်ဟာမဆာဖာဥပမာကိုအရင်ပြပြီးလူရင်းကိုနောက်မှာရှိတိမိမိဟောထားတယ်ဥပမာဝဇာကောင်းအရင်ပြလေးဆိုရင်ညာစိတ်ဖြစ်မှာညာရှင်းလို့တိပြီးမှတရားမှတ်စွာတိထိောက်တယ်ပုံပြီးကြီးရှင်းလဲညာဥပမာရင်ပြပြီးလေခန္ဓာကိုမှသင်္ခါရလိုဤသဘောတရားကိုဟောထားပါတယ်ဒီဥပမာစကားမှာမဆာဖာမင်္ဂဆာအနှိမ့်ကိုအလိုရှိတဲ့ယောက်ျားတယောက်အနှိမ့်တာကိုအလိုရှိတဲ့ယောက်ျားတယောက်ဟာဒါကိုထမ်းပြီးတော့ကိုဝင်ပါရဲ့လို့ဒါကိုထမ်းပြီးတော့ကိုဝင်ရဲ့ပါတော့ထင်းမှာအနှိမ့်အပင်ကိုဟာပြီးတော့မပြောပဲတပင်လာတည်မပြောပဲအပင်ကလည်းပလောင်လို့မင်းလုံးကလေကောင်းလို့အနှိမ့်ရှိမည်လို့ထင်ပြီးကေဒီအပံကိုအခင်းကပဲခွက်တယ်လားအဖျောက်ကိုလေဖိုက်တယ်လားအခင်းနဲ့အဖျောက်ကိုအခင်းကလေခွက်အဖျောက်ကိုလေဖိုက်ပြီးကေငါပြောလျှော်သည့်ကိုတလွာပြီးတလွာအနှိမ့်ဟာတလွာပြီးတလွာအနှိမ့်ဟာရဲ့ခါရဲ့အနှိမ့်ကိုလို့ယောက်ျားဟာတလွာပြီးတလွာဟာရဲ့ဟာရဲ့နဲ့အနှိမ့်ကိုမတွေ့ပါလေအနှိမ့်မပြောကြဟဲ့ဟိုလေမပြောလို့အထင်မှာအကာပင်ပြီးချင်တာကောင်းရှိဒါကအနှိမ့်ပြီးကိုလေနောက်ဆုံးမပြောလွှာများ
အားလုံးကုံဆုံးလို့လာသည်တိအနှိမ့်ပေါ်မတွေ့ခါဆုံးဖြတ်ချက်ကြတယ်အနှိမ့်မရှိတဲ့အပင်ဟာတခုမှမသုံးလို့မရတဲ့အပင်ဟာလက်စားဖာစကားတော်ဆိုသုစကိန်ညီဝခာယတိအတာရကိန်ညီဝခာယတိသုစကိန်ညီဝခာယတိအသိဉ္အတာရကိန်ညီဝခာယတိတခုလေးပုံဖို့မရတဲ့အနေအနှိမ့်မရှိတဲ့အနေလို့စိတ်မှာလင်းလင်းထန်ထန်ပြီးလာရဲ့အပင်မဲခါတော့အဟုတ်လက်ရှိဘလို့ဆိုင်တလွားစီကြည့်ရခါတခုလေးပုံဖို့မရလျာကသုစကသဖို့အတာကဆိုစအနှိမ့်မပါသဖို့လာပြီးစိတ်ထမှာထန်ရဲ့လားကိဟိပိယဘိသဝေကတလိခံနေသာဟုတ်ဟုတ်တယ်ညာလားယေမပြောတုံးမှာဂျာကအနိစ္စဟာလို့လာဖို့လေခေခါမဆောဖာတောထင်းမှာအပင်ပေါင်းလောင်းများစွာရှိတဲ့ထေကငပြောပင်ကိုယူပြီးကဥပမာပြီးစွာဟာအမတန်ကိုရာဆိုဖို့ပညာစပ်ပါတယ်ပင်ရင်ကိုကပညာစပ်ပါတယ်မဆောဘဆိုလို့ဆိုတာကဒီအပင်မျိုးတည်ဇာနေရာရောက်ရောက်ဇာမာပြည့်ပြည့်အနိုင်ရှိမပြုတ်ပါဘူးတောမှာသာမဟုတ်မလို့မှာဖိဖိတောင်မှာဖိဖိဇာနေရာဖိဖိအနိုင်ရှိအနှိမ့်ရှိရဲ့အမျိုးအစမဟုတ်လို့ဒီပဲဆိုလို့ရဲ့အဲတခါသူကပေါ်ကတော့မင်းတို့ဟာပေါ့တခါတခါအပင်ကမပြတော့အနှိမ့်မရှိအနှိမ့်ကိုဟာရဲ့သူကအနှိမ့်ကိုမရှိစော်ဘူးငပြောပင်နဲ့ပြမှာပို့ပြီးရှင်းလာတယ်တခါတခါပင်မှာကြားပြီးစိတ်ပင်ကမှာကြားပြီးအကာရှိဟာပါလေအလေးရှိဟာပါလေရင်ပိန်မပတ်ဘူးဒီငပြုတ်ပကူပတ်စွာတလွားချင်းတလွားချင်းတလွားချင်းချွာပြီးခိုင်းမှာလကူကူကအနေမရှိပါအဲမှာသုစကံညီဝအာသာကံညီဝဆိုပြီးစကားကိုပိုအောင်ဖော်လို့ပြုတ်ပြီးသုစကအချင်းကြီးဆိုစွာအေးအမျိုးမှာလကူကူကအနေမရှိအနှိမ့်ကိုဟာတော့ရောက်ကြသည်စိတ်ထင်းမှသာအနှိမ့်ရှိတယ်လို့ထင်နေစွာလားသူစိတ်ထင်းမှအထင်ဟာဒီအမျိုးကငကိုကိုကအနှိမ့်မရှိရဟုတ်သုတ်စကိန်ကြီးဝပူရှင်းအောင်ပြုတ်ပြီငါစိတ်မှအထင်မောခစွာဟာရောက်ကြရင်တိတ္ထာငါစိတ်မှအထင်မောခစွာဟာငါစိတ်မှအမယ်မောနေခစွာဟာတကယ်ကဒီမျိုးမှအနှိမ့်မရှိတာမနော်ကိုရပါဆုံးဖြတ်ကြကြလားငါကောကပဲမရှိဆောင်တော့ငါကလုံဝတ်အလုံးလေးပေါင်းရယ်အပောင်းလေးပေါင်းရယ်ဆိုရယ်တခုခုမှတုံးဖို့အဖို့ရလို့ထံပြီးကဝေးရစိတ်ပြီးလှုပ်စွာညာဟုတ်ဖို့လေတခုကဆုံးဖို့မလားသုစကအနှိမ့်မပါအစာကရပါလို့မလဲလာပါရဲ့ဒီတိုင်းပဲလားဧဝမေဝဖို့ဘကောဒီသင်္ခါရခန္ဓာပါသင်္ခါရဆိုစပြုပြင်မှုဒီခန္ဓာကြီးစေပြုပြင်မှုတိကိုလုံးကိုဖန့်လုံးတိကာယသင်္ခါရနှုတ်ကပြောရင်ဝစီသင်္ခါရစိတ်ကကံတွေးရင်စိတ်တသင်္ခါရအေကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရကိုအလုတ်ကိုအလုတ်ကိုလေတခုစီတခုစီအနှိမ့်ကိုဟာလေအဲဇမားအနှိမ့်ကိုဟာလေပုဂ္ဂိုလ်အိခန္ဓာကူမှာအနှိမ့်ဟာလေလက်အဲအတ္တအနှိမ့်ဒုက္ခအနှိမ့်သုဘအနှိမ့်ဇီဝအနှိမ့်ပဲဆိုလို့အဲအနှိမ့်စာဒုက္ခအနတ္တအတုပဒါငကိငကိုရှိနေပုံတော့တရားကိုငကိုကမသိမတိတကယ်မင်းနေနေစာတကယ်ချမ်းသာတဲ့ဒုက္ခအဲ
တကယ်တရားခံနေလို့ခေါ်ရဲ့အကြခံစားမှာတကယ်အကြရှိနေခံစားတတ်သူပြောတတ်သူဆိုတတ်သူလောက်ကင်တတ်သူခံတတ်သူအမုန်းကမျိုးစုံကိုဆောင်ရွက်တတ်သူရှိနေတယ်လို့ခေါ်အတတ်ချင်လို့ဆိုဒေနေသတိတိတဲ့တယ်လေလာပါလေအစံပေးလေစနိုင်ကြလေလို့ဂျပန်ခင်နေဆိုတဲ့ဟိုတတိညာနဲ့လိုက်ပြီးကြည့်ပုဂ္ဂိုလ်ဟာအနိုင်မပါအကာမရှိအရှိနည်းဆိုဆိုကိုမင်အပ်ပါလေမကြောင်မရလေဆိုပဲဒီကိုအမှုအာနဲ့လုတ်တည်လုံငန်းဟုတင်များမှာတတိရှင်နဲ့လိုက်ပြီကိုမူဟာနဲ့လုတ်တည်လုံငန်းဟုတင်များမှာဆိုရင်ထားတယ်ထားတယ်ဆိုမှတတိရှင်နဲ့လိုက်ပြီထားတယ်ဆိုမှထားလို့ရစိုက်ထားတယ်အမှုဟာတရားပြီးကြပျောက်ပြီးခွဲဆိုရလှမ်းဟာတော့မပါအလွှဲထားလို့ရှိုက်ထားတဲ့အမှုကကိုမှုကကာယသင်္ခါရမထားလို့စိတ်နဲ့ထားတဲ့အမှုကပေါ်ပြီးတယ်လာရေခလန်းနိုင်ဟာထားလို့စိတ်နဲ့ထားတဲ့အမှုကတောက်ထွက်ပါလေလှမ်းရေရှိုက်လှမ်းရေအမှုကပေါ်နေအလွှာမပြောလွှာမပြောလွှာနဲ့ဆိုခန္ဓာအလွှာရခန္ဓာအလွှာကိုစိတ်လိုပေကငါမပါသူမပါပုဂ္ဂိုလ်မပါလက်တော်မပါအသက်မပါလိုက်ပါမပါကောင်းရေမွားရေတင်းတယ်ရေဆိုတာတခုမပါသက်သက်ရုပ်နဲ့နာအစုံလိုက်ဖိတ်ပြီးအစုံလိုက်ပြန်တယ်တခလန်းရှင်လာရရမလေးတတိရှင်နဲ့ပညာရှင်နဲ့တဏှာကိုတလွားတဏှာကိုတလွားတဏှာကိုတလွားသတိရှင်နဲ့လိုက်ခဲ့တခုလေးငါသူပုဂ္ဂိုလ်စိုက်တော်အသက်လိုက်ပါမပါမကိတတ္တိခာအပလနဲ့ဆိုပြီးအသက်ရှိလို့လှမ်းနေဆိုပါ့အသက်ရှိလို့လှမ်းနေဆိုပြီးဒီပိုင်းလို့မနေတခုလို့မပါပါသူအလွှာလိုက်တခဏပြီးကြီးတခဏအရှက်အထွာလို့ပြောငါပြောလို့ပါခန္ဓာကိုယ်ရဲ့အမှုအကတလွာပြီးတလွာတလွာပြီးတလွာကာယသင်္ခါရတလွာပြီးတလွာတလွာပြီးတလွာလိုက်ကြည့်ခါငါသူပုဂ္ဂိုလ်သတ္တဝါအသက်လိုက်ပါမပါအရင်ကမကြောက်ဘူးခါငါလာနေအသက်ရှိလို့လာနေသတ္တဝါတယောက်လနဲ့လူတယောက်လနဲ့ရပိုင်ရမယ်ခါစစ်ချင်ပါဒါကစိတ်ရမလဲဟာတကင်းညာနဲ့ကြိတ်တခုလေးငါသူပုဂ္ဂိုလ်သတ္တဝါအစက်လိုက်ကမပါမလို့ရပိုင်လို့လမယ်လားယောက်ျားစီငါပြောလွှာကိုတလွှာရှင်းလွှာရခါငါအနိုင်မရှိပါဘူးမင်းသလိုဒီခန္ဓာကောမှာအတ္တအနိုင်သုဘအနိုင်ဒုက္ခအနိုင်နေဆာအနိုင်ဘုမရှိမလေးလေခိုင်းလေကောင်းလေမွားလေတန်လေလေတခုနည်းမရှိဘယ်ဘက်ဖိတ်ဖို့ပြည့်စင်နေလေလို့ရပိုင်မလင်ပါရဲ့ဒါခလန်းတယ်ပါအေးဘခလန်းနေလားပြီးကြည့်ခန္ဓာကိုယ်ဒီလနေအမှုကကနေလို့ထိုင်လိုက်ပြီထိုင်လိုက်ဆောင်ပါလိမ့်မယ်ထိုင်လိုက်ပြီးအမှုကပေါ်ပြီးဆိုပြီးဒီလောလေအမှုကအထွာတိနောက်မှာထိုင်ရင်ထိုင်ပြီးကပန်စစ်ခန္ဓာကိုယ်ရင်ထိုင်နေဆောင်မှလေအဆက်ရှူလေအဆက်ကိုဝန်လေးထုတ်သွန်ဝန်လေးသွန်လေးထွက်လေးထုတ်တယ်ဝန်လေးသွန်လေးထွက်လေးထုတ်တယ်သူ့ကိုပြေဝန်လေးသွန်လေးထွက်လေးထုတ်တယ်ဆိုမှလေဝင်လေသွန်းဖို့အတွက်စိတ်လို့ထွက်လေထုတ်ဖို့အတွက်စိတ်လို့ဝင်လေကိုသွင်းလေစိတ်ထုတ်လေကိုထုတ်ထုတ်လေစိတ်ရဲ့စိတ်မရှိတဲ့သွင်းလို့ထုတ်လို့မလားအဲဒီမှာလေလီးဆိုဆိုရုံနဲ့သွင်းစိတ်ဝင်သွင်းစိတ်ထုတ်စိတ်ဆိုတာလားအဲမှာတောင်းနိုင်အဆုံးဖိတ်တီပြည့်တယ်ဖိတ်တီပြည့်တယ်သင်္ခါရတယ်
သင်္ခါရခန္ဓာကိုအလွှာလိုက်သင်္ခါရခန္ဓာကိုမပြိုးလုံးကိုအလွှာလိုက်ခွာလို့ပြေးလိုက်ပါဒီသင်္ခါရခန္ဓာကိုခန္ဓာအမူကားကိုတမူကားပြိတမူကားအလွှာလိုက်အလွှာလိုက်အလွှာလိုက်ခွာလို့တတိရှင်နဲ့ဉာဏ်ရှင်နဲ့ပြေးလိုက်ငါမပါသူမပါပုဂ္ဂိုလ်မပါသတ္တဝါမပါအစက်မပါလိုက်ပါမပါမလို့စွာမပါချမ်းသာမပါတန်းတည်စွာရေလို့မပါကောင်းရေမွားရေဟာတခုလို့မပါတဲ့တဲ့ဒီရောင်းနဲ့ဒေနာအစုံလိုက်အစုံလိုက်ဖိတ်ပြီးပြင်းနေတော့လေဒါတင်ခါရဲ့တင်ခါကတို့ဤဖိတ်ပုံနေမှုကိုမူကဖိတ်ပုံနေမှုဒါကိုထိပ်ပေါ်ပြီးပြည့်တည်သဘောလို့မင်းလေဒီပိုင်းထိုင်နေခါမင်းနေပိုင်းလာနေခါမင်းနေပိုင်းထိုးလေးလျောင်းနေတဲ့ခါအလုံးလုံးနေခါအလုံးလုံးနေဆိုတော့ဒါလုံးလုံးသာမန်တို့ကအလူလုံးတယ်လို့ခေါ်တယ်အလူလုံးတယ်ဆိုလို့တတိယပညာနဲ့ပြီးပြီးရောင်းနဲ့နဲ့တစ်ခုထိပ်ပေါ်ခွဲဟာပြီးသိနေတော့သင်္ခါရပြီလေအောင်နဲ့နာနှုတ်ပြီးလှုပ်ရှင်လှူရှင်ရေးဆိုင်သူရေအမုံကဒီဟာပေါ်ပြီးဖိုက်ပေါ်ရေးပြက်တယ်ရဖိုက်ပေါ်ရေးပြက်တယ်ဆိုတာအလူလုံးတဲ့ဟာတစ်ခုပြီးတစ်ခုလုံးနေရဆိုဆွမ်းလူကိုဆိုရင်ဆွမ်းကိုစီစဉ်နေဆိုတဲ့ကိုတတ်လွားစီရသိတတ်လွားစီကလေးကြီးတစ်ခုပြီးတစ်ခုဆိုဆိုတတ်လွားစီရေးအလူလုံးဆောင်မှာပဲသိတယ်ပိလာသဘေသာမဘေသိသိပတိစိတ်မဘေသိသိတခုပြီးတခုကိုမလဲအောင်ကြည့်အရွာတခုပြီးတခုတခုပြီးတခုတမူလာပြီးတမူလာညမင်္ဂလာခန္ဓာညဟာကေတမူလာပြီးကေတမူလာပထမမုံတမူလာတိဒုတိယတမူလာကိုတခုပိုင်းလေးသူကအလိုက်တာကလည်းကျေစုမပြင်းနဲ့ဖိတ်ကြည့်ပြတယ်ဖိတ်ကြည့်ပြတယ်ဖိတ်ကြည့်ပြတယ်ဒီပိုင်းမလန့်ဆိုင်ရဲ့အချက်ရှိတိကိုကိုယ်ခန္ဓာပုံမှာသတိနဲ့ဉာဏ်နဲ့ကိဗိနေပုဂ္ဂိုလ်ဟာခန္ဓာကိုယ်ဤအမူအရာကိုကြာကြာလာလာသိမှန်ပြီးလာပါရဲ့ယောငါကအရင်ကအသက်ရှိလို့လုပ်ပြလို့ထင်အသက်ရှိစွာတခုကမပါအေလုံးနေစွာတိဟာကောင်းဝင်မွန်ရင်လို့ပါထင်ငါစိတ်ထင်ဟာကောင်းမှမွန်ဟာလို့သူတဘာဝမှာကောင်းမှာပါသူတဘာဝမှာဖိတ်တည်ပြည့်တည်လို့ဟာရှိနေရပင်သင်္ခါရတို့ဤပြုပြင်မှုတို့ဤတဘာဝရှိကိုသိရိတ်လာမယ်ဟုတ်လားကာယသင်္ခါရမှာမျိုးစုံဒီလက်ရှိခန္ဓာမှာအလုံးလုံးနေစွာဒီကိုအလုံးသိအဲစာမှုနဲ့လုံးနေဟာကိမလားဝမ်မှုနဲ့လုံးနေဟာကိမလားနေမှုနဲ့ပတ်တယ်လို့လုံးနေဟာကိမလားကြမ်းမာရင်းနဲ့ပတ်တယ်လို့လှုပ်ဆော်ဖို့ကိမလားအားလုံးကိုတစ်ခုစီတစ်ခုစီကိတလွားစီကိရဲကောင်းနိုင်အစုံလိုက်ဖိတ်ပြီးပြည့်နေချောကိုလာမယ်ငါသူပုပ်ပေါ်စိုက်တော်ဟာအစက်လိုက်တာမရှိဆိုဆိုကိုလန့်လန့်ထင်ထင်သိမယ်လို့အားဒီဟာကိုအမုံကရှိပစားမပြုတ်နဲ့ကိုအမုံကရှိမှသိနောက်အမူအာမလေးပင်ကြိနောက်အမူအာမလေးစာစင်ရေဆိုဖို့လားစာဆိုရေဆိုဖို့လားတယောက်နဲ့တယောက်ဆီကတည်းပရိုဂတ်တည်းဆိုဖို့လားတကောက်ကိုရွက်တည်းဆိုဖို့လားတီခင်ဆိုရေဆိုဖို့လားတယောက်ကိုတယောက်ဆုံးမရေဆိုဖို့လားအန်ဝစီတင်ဟာဒီလက်မှာတခုပြီးတခုဆိုဆိုတာတလွာပြီးတလွာရေတော့မပြောလွာပေါ့လွာရေပါတခုပြီးတခုတခုပြီးတခုတခုပြီးတခုကဲငါသူမပါပုပ်ပေါ်ဆက်တော်မပါအသက်လိုက်တာမပါကောင်းရင်မွားရင်တန့်တယ်လေဆိုဆိုစိတ်ထိအမှန်တကယ်ကဖိတ်ပြီးပြက်လာစွာပဲလာပြီးတည်သူသတိနဲ့ဉာဏ်နဲ့ကြည့်ကဖိတ်ပြီးပြက်လာတယ်ဖိတ်ပြီးပြက်လာတယ်ဖိတ်ပြီးပြက်လာတယ်ဒီအနေအထားကိုပြန်မှန်ပါလိမ့်မယ်ဒါဆက်ခုမပူရတော့တရားကိုမြင်တတ်တယ်မျက်စိအမှန်ရှိတဲ့ပုဂ္ဂိုလ်ဟာနှုတ်အမှုအရာမျိုးစုံမှလေးထေတဘုပ္ပိမေ
တတိညာမရှိခဲ့တော့အကောင်ပြုတ်အဆိုးပြုတ်ဆေးရချောရလို့အမှန်လားဟောတတိညာနဲ့စူးစူးဆိတ်ဆိတ်ကြည့်တဲ့ပုဂ္ဂိုလ်ကြာမှာပါဆိုလိုရဲ့အသိတွေကိုနားလည်အောင်ပြုတ်ဒီနေရာမှာငါတို့မွင့်ရလောက်ပါပဲအစဲရှိလို့ပြုတ်နေရတယ်လို့ဒီပိုင်းသိခဲ့ဒီအပရောမှာအသက်ရှိလာလို့လိပ်ပြီးစုံစမ်းတဲ့ကိုယ့်အကိုလိပ်ပြီးခါသေးဒီပိုင်းခါသေးခါအသက်ရှိချောင်မတည်ရောင်းနဲ့နန်တို့ဤစုံလိုက်စုံလိုက်ဖိတ်ပေါ်နေစွာဝလာတည်ရောင်းနဲ့နန်တို့ဆိုစွာပရောရှင်စိုက်ပရောရဲ့အလားအရင်ကြကြရဲ့ပရောရှင်စိုက်ပြိုးရဲအလားဒီဟာပဲဖိပီပြက်တယ်ဖိပီပြက်တယ်ဖိပီပြက်တယ်ပုဂ္ဂိုလ်သတ္တဝါမပါအစက်လိပ်ကမရှိငါသူမရှိနေရာမှာလေတဲတယ်ရေကောင်းရေမွန်ရေလို့ဆိုစားမပါရုံးနဲ့လန်ပြီးမူရင်အဲဒီကိုတုတ်စတိုင်းနေဝခါရတိအတ္တကခင်နေဝတင်နေတိအနှိမ်ရှိဆိုစွာတခါတည်းဟိုအလွာလိပ်တဲ့လူမှတိလာလာနှုတ်အပလိုဤအလွာလိုက်ရှိပုံကိုထုတ်ပြီးဖြစ်စွာစိတ်အတန်ကြပါနေဒီပိုင်းလေးလက်တင်ခါရခန္ဓာစိတ်တင်ခါရအကောင်ကိုစဉ်းစားလို့ပြောဟုတ်လားပြောအဆိုးကိုစဉ်းစားလို့ပြောဟုတ်လားပြောကိုယ်အတွက်စဉ်းစားလို့ဆိုဟုတ်လားဆိုသူ့အတွက်စဉ်းစားရင်လောခေါ်ဟုတ်လားခေါ်သာအတွက်သမီးအတွက်စဉ်းစားဆိုသည့်စီးပွားအတွက်စဉ်းစားရင်ကျမလေးအတွက်စဉ်းစားဒါပဲဖြစ်လိုက်အဲဘဝတော့စင်ကြရလို့ဆိုခလာဆိုအလုံးထေပေါ်နာလျာတိအလုံးထေရမှာလေစင်ကြရဆိုစွာမှာစင်ကြရစိတ်နဲ့အစင်ကြခါရောင်းနံပြီးပုံနေစွာပဲအချက်ကဓမ္မပြီးပုံနေပါရဲ့အချက်ဓမ္မဇာမီတုဓမ္မနုပ္ပတိဓမ္မနုပ္ပတနာဓမ္မဓမ္မပြီးပုံနေရရဟုတ်တကသင်္ခါရခန္ဓာကိုဓမ္မနုပ္ပတနာနီးလို့ခေါ်အလွာလိုက်တဲ့ဒီတဖို့တရားရှိကြည့်ကြည့်ပေါ်နေဇာတဖို့လေးဆိုရောက်တဖို့နန်တဖို့တရားပဲပို့ပြီးနေတယ်တက်တက်ဖြစ်ပြနေပါပို့ပြီးနေတယ်လို့ဉာဏ်ရှိသူမျက်စိရှိသူလမ်းနေပါလေဒီဟာသူဆုံးဖတ်ရကြရဟေးငါတစ်သက်လုံးသူများပို့တိုင်းလာပြီးယူခါစွာအခုကိုကိုတိုင်းမန်လို့ကလေးကတခုမှမရှိတက်တက်ဒုက္ခကအနိစ္စာမရှိစွာအမှန်ပဲဒီခါမဲ့စွာပြောမျက်စိရှိသူပြေကြီးဟုတ်တယ်ဟာဟေးလာကိဉ္ဟိတိယဘိက္ခဝေအဲသင်္ခါရသင်္ခါရခန္တီစာဟုတ်ဒီပြုပြင်မှုထင်မှာညာနဲ့ရှိပြီဟုတ်တယ်ဟာအစွာမှာအနိစ္စာရှိဖို့လေမေးရလို့အနိုင်မရှိချမ်းသာရလို့အနိုင်မရှိတန်တယ်လို့အနိုင်မရှိတကယ်ပြုပြင်တတ်တယ်လို့အတားဆိုစွာမရှိရေအောင်လားဒီပိုင်းဆုံးဖတ်ချက်ကြပြီရေအောင်လားကိုအမှန်ကန်ကရောင်းနဖိတ်ပြဒုက္ခပြည့်ပြည့်စွာသင်္ခါရပြီးရင်ဉာဏ်ကမေကလမ်းပြောင်းနေရတယ်။အဲဒါကိုသင်္ခါရခန္ဓာ၌ဖိတ်ပြဒုက္ခရောင်းနကိုရှုပုံဓမ္မနုပတ္တနာနိလအာလုံးသိမ့်ပြီးမဆွာပါကဧဝံပတ္တံဘိက္ခဝေသုတဝါရိယသာဝကောအစာနိကပဲပြောခါလေရုပ်ကိုဘေးခေခေဝေဒနာကိုဘေးခေခေစဉ္ညာကိုဘေးခေခေသင်္ခါရကိုဘေးခေခေဝိညာဉ်စိတ်ကိုဘေးခေခေဒီပိုင်းကမြင်ထက်လက်ပြီးသုတဝါရိယသာဝကောဘုရားအရိယဤတပေသသုတဝါအသောမေရှိသူထေရောက်တော့ပါပြီအဲအသမအာဂမတုတ္တအဓိကမတုတ္တနှမျိုးရှိတယ်အာဂမတုတ္တဆိုအခုကရဒတ်ဆိုတုတ္တမြညာပင်သိဆိုအဓိကမတုတ္တဆိုသူတရားကိုသိပြီနေသူညာရလာတယ်ဉဉာဏ်နဲ့လိုက်လာသုတ္တဝါရိယသဘောကိုရူပသမိန်ပြီးရုပ်ပုံမှာပဲဖြစ်စေဝေဒနာရပြီးဝေဒနာပုံမှာဖြစ်စေပညာရပြီးပညာပုံမှာဖြစ်စေသင်္ခါရေသူပြီးသင်္ခါရပုံမှာဖြစ်စေဝိညာဏသမီးပြီးဝိညာဉ်ပေါ်မှာဖြစ်စေခန္ဓာကပေါ့ဇာခန္ဓာကိကိအသေးခံခန္ဓာကိုတွေ့တာရဲ့စိတ်ပြောက်သွားတာအနှိမ့်ရှိစွာမဲလိုက်ရဲ့ခန္ဓာကပေါ်မှာနှိပ်ပင်တတိငင်းငွေ့ရဲ့အရင်ကငါငါဟာလို့ထင်တာတော့
နှင်းငွေတွေစိတ်ပြောင်းနေတယ်တဏှာစိတ်ဝင်နေတဏှာစိတ်ကိုနန္ဒီစိတ်အပဲဆိုရင်နှိပ်သက်တွေစိတ်မန်းငွေတွေစိတ်ကြီးကြီးပေါ်ဟာအခုအသေးစားကလေးကလာနှင်းငွေလာလာစွာလာစွာလှုပ်စွာကိုင်းစွာပလို့စွာဆိုးစွာစိမ့်စားစွာတိခေပြီတခုကအတုံးကြစွာမပါအဲ့ရံကိုညင်းဝဲစိတ်လို့ခေါ်သင်္ခါရေသူပိနိဗ္ဗိတတိနိဗ္ဗိတံဝိရိယတိညင်းဝဲကြီးရင်တန်ခါကပုံမှာလေးလူရှုရလေးလူရှုဆိုစွာငါငါဟာလို့မမှန်လို့တော့မသိပိုင်ရညကိုဝိရာကစိတ်ပါလားမဲ့ပေါ်စွာကိုပေါ်နိဗ္ဗိတံဝိရိယတိဝိရာကဝိမုစ္ဆတိဒီအဆင်ဆင်ပြတ်လာစွာကိုဖိတ်ပြဲမယ်ဖိတ်ပြဲမုံဖိတ်ပြဲဆုံးဒီပဲလည်းဆိုဖိတ်ပြဲဆုံးဆိုစွာဒီလက်ရှိခန္ဓာရုပ်ဝေဒနာသင်္ခါရသင်္ခါရဝိညာဉ်ဒီခန္ဓာအပေါ်မှာတွေ့တာရစိတ်တိအာလုံးပြောက်ပြီးထွက်လာစွာဘုရားဖိတ်မှုပြဲမှုဆုံးဖို့လမ်းစားစွာဒီခါယံဖိတ်ပြဲဆုံးလို့တဏှာမာနဒိဋ္ဌိကုံစွာကိုခန္ဓာတို့ရှိနေလေခန္ဓာပုံမတဏမာနဒိဋ္ဌိတိဒေတာမုန်တိကြောင်းနေဆိုစွာသူရင်မယ်လားတဉ္စံကြောင်းသူရင်မယ်ကြီးဤတဏမာနဒိဋ္ဌိမရှိကြီးခန္ဓာမဖိတ်ဆိုစွာကိုလေဆက်ပြီးမယ်လားအဲဟိုနိဗ္ဗိတံဝိရိယစတိဝိဟာကဝိမုစတိဝိမုဒ္ဒသမိဝိမုဒ္ဒမိတိညာနာဟောတိဒီဖိတ်ချင်ကြီးကလွတ်လာပြီဒါကိုလည်းသိလားဝိမုဒ္ဒသမိဝိမုဒ္ဒမိတိညာနာဟောတိဒါဖိတ်ချင်ကလွတ်လာဟောသိလားပါလေနောက်ဆုံးခိနာဇာတိဝုတိတံဗြဟ္မစေယခန္ဓာအလုံးကုန်ဝေဆိုစွာကိုလင်းနာလေလားဒါအဆက်ဆက်သောတာပန်တရတာကအနာဂါကဟန္တာတေလံကတည်းပြီးနောက်ဆုံးအဆက်ကိုဟောစွာခိနာဇာတိပဋိသင်္ခေနေခန့်ကုန်ဆိုစွာတေလံလေလားဟင်္ဂလောတခါလုတ်ကြည့်သူဆိုစွာကိုဘွားကကိုခန္ဓာကိုအနှောင်ခွေးကကြွအောင်လုံးနေလေလွတ်နတ်လေပြီးခေသင်္ခါရခန္ဓာအပေါ်မှာလေရှုပုံရှုနေပေါ်နတ်လေတော့လွန်ငင်းအောင်ရှုတတ်အောင်ကိုစားပါစိတ်ကိုကလီလင်းစွာထားဖို့ဝိရိယစိတ်ပြီးခေအလုံးလုံးဖို့အမူရာတိုင်းကိုမူရာနှုတ်မူရာစိတ်မူရာတိုင်းတဆောစီလို့နားလည်ပြီသူ့အလွာလုတ်ခင်ငါသူလုံးဝမပါပုဂ္ဂိုလ်တက်သွားမရှိအဆက်လိုက်ပါမပါပုံမှန်တို့ဤဖိတ်ပြင်းနေပုံကိုမဲ့အောင်ကြည့်ပါလာသင်္ခါရခန္ဓာနေရှင်နေ
ချင်းတော့စီးပါပြီအချင်းစီးကြတယ်တတိရှင်နဲ့နေပါဘုရားပြောဟာပိုင်းအမှုကတိဟာအလုံးစင်ခါရသူ့ကိုဖိတ်ပြခြင်းမယ်လို့နေပါထိုင်ရေမှုဟာတော့နားလိုက်ပါ